ကိုကြောင့်ဆိုကြပါလောင်ကစားဘောလောင်ကစားရှိတယ်လေဒါဟိုအသားကြီးကိုယူပြီးပြောလို့မဟုတ်ပါဘူးဒါယူသားစားဝန်ခံပြောတာဗီဒီယိုငါကတက်သွားရိုက်ငါကလို့ကောင်းတယ်မလို့လို့ပြန်နေဒီပတ်စံပြားမှရှိတော့ညာကောင်ကရှိတယ်စောက်ဆိုင်လေးတော့စောက်ငါးဆိုင်လေးပြောတယ်အဲ့လာတော့ကြောင်းကြီးကျွတ်ဆက်လေးရအာအဲ့တော့တက်တရားတော့ဗောလေးစကြော်တွေပါပဲငယ်တော့မငယ်ဘူးလေးစကြော်လေးစကြော်ငါးကြော်ရှိမြဲအဲ့လာရှိမြ
နဲ့ဩကိုတီးသွားပြီအရေးချင်းရှိနေလုံနိုင်ငါခေါ်သုံးပါဗောငါအရေးချင်းမရှိသေးလို့ညံသေးလို့ငါမခေါ်တာအခုအဲ့လိုပဲဆုံးပြပါအဲ့ရတော့အခုမနေ့မိုးလင်းတော့နည်းနည်းလေးအိပ်ရထပြီးရင်တော့လမ်းလေးလျှောက်တယ်။ဖယားမရှိကိုဝင်ပေါ့နော်။မျက်နှာမသိကလေးလမ်းလေးလျှောက်လမ်းနိုင်ဝဲလောက်လမ်းလျှောက်တယ်ဒီဒီတဘောတော့လျှောက်တာ။လျှောက်တယ်နိုင်ဝဲလျှောက်တယ်လျှောက်ပြီးတာနဲ့အဲ့ဒါမျက်နှာတက်ပါနဲ့ဖယားရှိကိုပေါ့။ညကြက်ညဘက်ကညဘက်တခါရှိကိုပေါ့အဲ့လို။ကျမရအလိုပဲလဲစားတော့ပေါ့။နည်းနည်းသွေးထိုးတော့ရှိတယ်။သွေးထိုးနည်းနည်းရှိတယ်။မျိုးလုံးမကောင်း။မျိုးလုံးကတော့တော့တော့မကောင်းတော့မှာတော်တော်ဒါတယောက်ကတော့မှာအလှရှင်တူကတော့ခွဲပေးဘူးပြီတော်တော်ကံတရားရတိတ်ပြီးတော့မမြင်ဘူးဖြစ်သွားတယ်ဝါတရဝါတရပဲရတယ်ဝါတရမြတ်တိတ်ပဲပဲချာမြတ်ဘက်ကလည်းဝါနေပြီကုတော့မြတ်မတန်တော့နည်းနည်းတရားမြတ်ဒီဘယ်ကမရဘူးညာတော့မြတ်မတန်နည်းနည်းရသေးတယ်ကျွန်တော်ဘာမှမရှိဘူးဘာမှမရှိဘူးဥရောတို့နည်းနည်းလောက်ကလုံနေတဲ့အချိန်တော့တိတ်တဲ့တော့ကြက်ရတဲ့တော့မဟုတ်ပါဘူးရှိပါတယ်နောက်ဥတို့ဖြုံးခဲ့တာလည်းပါတော့ဒါပဲပြောတော့ဖြုံးတာလည်းပါတယ်ဥရောတို့ဖြုံးခဲ့တာလည်းပေါ့ကိုယ့်ကိုဖြုံးခဲ့တာလည်းအဲ့ဒါလည်းပါတယ်ဘာမှတိတ်ပြောမှမဖြစ်ပါဘူးအဲ့အင်ရရဆိုကိုအမှန်တမ်းပြောကိုအိမ်မဟုတ်ဘူးကိုကအိမ်မရဘူးကိုကရတယ်အဖေမေလိုချင်တဲ့ဟိုပါပေါ့သူစန္ဒာလေးကိုတတ်နိုင်တော့ကိုဖြည်းစည်းပေးတယ်ပေါ့မသူအမျိုးကအဲ့ဒါပြောကျွဲတရှင်လိုချင်တယ်ဒါရဲ့ဟွာဖြစ်ပါဆိုအရော့ဖေးဝယ်ပေးလိုက်အဲ့မှာကျွဲတရှင်ဒီလိုတော့ရှိတယ်အိမ်ရတော့သူလို့အိမ်ကိုအိမ်မဟုတ်ဘူးအတော်တရအဲ့လိုတော့ရှိတယ်ဥကြောင့်ဆိုတော့လောင်းကစားပေါ့လောင်းကစားရှိတယ်လေတော့အသားယူခုယူပြီးပြောတော့မဟုတ်ပါဘူးဒါရိုးသားဆောင်ဝန်ခံပြောလိုက်အမတီအောင်အေးဒါလည်းမေးလို့ပြောပြတာပါလောင်းကစားပေါ့လောင်းစားဆိုဖဲရိုက်တာရောက်ခင်ဗျားရောက်တယ်ဆိုတော့လေကိုတို့အုပ်စုပါအဲ့ဒါဖဲရရိုက်တာပဲတခါလေအဲ့တုန်းကဗီဒီယိုငါးကတက်သွားရိုက်တယ်ဆိုတော့ငါးကလုံးကုန်တယ်မလုံးလို့ပြန်တဲ့ဒီပတ်စံတရားမရှိတော့ရန်ကုန်ကရှိတဲ့စောင်းဆိုင်လေးတော့စောင်း50လို့ဖွင့်တာအဲ့လောက်လောင်းရောင်းဆက်လိုက်ရတယ်ဟိုရိုက်တဲ့ဟာကုန်သွားတဲ့ခြင်းအဲ့လိုတိရှိခဲ့ဘူးလေအာမန်တော်ဘယ်ရမလဲအာနောက်ရအောင်ပါဒီလိုပဲခွာဖြစ်နေမှာပဲဆိုပြီးတော့ဒါတော့ရှိရဘူးဟိုလိုကိုလေအဲ့လိုပဲအဲ့လိုတို့ဝင်နေဦးမှာပဲကွာဒါလည်းသွားကုန်ကနောက်တော့ကနောက်တော့ပြန်ရိုက်ပြန်ရမှာကွာအဲ့ဒါပြောအဲ့တော့အတက်ကဘယ်လောက်ရှိတာလဲကွာအာအဲ့တော့အတက်တရားတော့ပေါ့40ကျော်ကြီးပါပဲငယ်တော့မငယ်ဘူး40ကျော်55ကျော်ရှိမြဲအဲ့လောက်ရှိမြဲမိုက်တာမိုက်တာကြီးမိုက်တယ်ပေါ့ကိုကတော့မိုက်ပြီးမှတော့မှားပြီးမှတော့တိတ်နောင်တော့မရတော့ဘူးမှန်တယ်ဆိုတော့နောင်လည်းမရတော့မှားတာမှားပြီးသွားပြီဒါမှားတော့ဒါမကောင်းဘူးလေနောက်မလုံတော့ပေါ့အဲ့အဲ့လိုပဲရှိပါတယ်ကိုယ်တော့မလုပ်တော့ဘူးအခုကတော့အသက်လည်းအရွယ်လည်းကြီးလာပြီဒါလည်းလုံခံဖြစ်ပါအောင်အာကျဲပါလေဥကျော်တို့ကတော့တော်တော်များများကိုလည်းကျဲနေတာပဲဒီလောက်ရိုက်တယ်မရှိဘူးဟိုတိတဲ့လူလောက်ပဲပေါ့နော်တိရဆိုတာအမှကိုအစတီဒွေးမြတ်တာတို့နောက်တော့လေဝိုင်းလို့ပါတော့ဒါကတော့ခုညီကိုလိုနေတဲ့လူလည်းမလို့သူတို့ကတော့ခေါ်ပါတယ်အဲ့ဒါဖြစ်ကျဲတယ်ကျဲတော်တော်ကျဲပါတယ်တော်ကျဲတယ်သိမြရအောင်အားဖြစ်တာပေါ့ဩငါတကွတစ်ခုရှိတယ်သူတို့မခေါ်တဲ့လူလူမျိုးအပြင်ပြောပါဦးကိုကငါလူရသေးလူပေါ့ငါတိတ်အတော့မကြသေးလို့ပေါ့ဒါတော့တွေးပါလားတိတ်တော့မှဖြစ်ပါဦးစိတ်ကြဲလဲအရင်မကောင်းဖြစ်ဘူးလေဟုတ်လားဆိုတော့ဒါမဲ့ထွက်သွားဖို့လို့နားလိုက်ဖို့တော့မစင်စားဘူးရိုက်နေဦးမှာတေတဲ့ထီကိုရအောင်ပါတေတဲ့ထီကိုရိုက်နေမှာအဲ့လိုတော့စဉ်းစားထားပါနော်အနုပညာသူ့အလို့သူ့လို့ကောင်းနေတာပဲမှားတာကိုယ်ဒီမှားတာကိုယ်ဒီအတော့မကြတာကိုယ်ဒီမှားတာလေဟိုကြံလာတော့တော့ဟောဒီမှာအနုပညာသူ့လို့သူသွားသူသွားနေတာပဲဆိုတော့အနုပညာကိုမုန်းစရာလည်းမရှိဘူးစွန့်ပစ်စရာအကြောင်းလည်းမရှိဘူးဦးကျော်လိုခံကြတော့လာအခုအသက်ကြီးတယ်သူမရိုက်လေမတက်နဲ့ဩငါကိုကိုပဲဆိုတော့လေအော်ငါအသုံးမချလို့ပေါ့ငါလုံနိုင်ငါအရေးချင်းရှိနေလုံနိုင်ငါခေါ်သုံးပါပေါ့ငါအရေးချင်းမရှိသေးလို့ညံသေးလို့ငါမခေါ်တာအခုအဲ့လိုပဲဆုံးပြပါတော့မရှိဘူးဘာကြောင့်မရှိလဲပြောမယ်ဒါပြောခင်ဗျာဗျာအဖိုးလေးပြောတယ်မဟုတ်ဘူးကန်တရားပဲလေနော်ဥရောတို့ကစူးစမ်းတဲ့နေရာမှာဟိုသူများလည်းမတူဘူးဘာပြောပြမယ်ရက်ကွင်းတစ်ခုဟိုတော့ရောက်သွားရင်ဆက်လွတ်ခဲ့သွားရက်ကွင်းရောက်သွားမှဆိုရင်တငယ်ချင်းတွေပါလာသူကကိုခမ်းမပါသေးသူကနေရတယ်ဒိုက်တာတိပစ်ခမ်းရိုက်နေအဲ့ဒိုက်တာမှဒိုက်တာဘလူးလူကသူရိုက်နေဆိုရင်ဦးကျော်သူကအဲ့သူ့ရက်ကွင်းတွတ်ကြည့်လိုက်တာကိုမပါဘူးကိုကိုကမဟုတ်ဘူးသူ့လိုတွတ်ကြည့်ရောဒီတာဘာကြိုက်တယ်လေဒီတာဒိုက်တာ
the two are tied, oh, tie logo, to build up your kind of jide. Much Miss Abibla. I love being young to Miss Abibla, Josan was doing. What you are, those who are. Hey, out to Miss Abibla, the bono, hey, out to Miss Abibla, hey. Me, you don't know, hey, gong the bala, eh? To Miss Abibla, Tabebio, a poem of your net, or Cotigavi. Did I die, to build up a dijabe, your machete, eh, the lobby. The soldier move. Mugwa, a John Dia, you are, may I tell you, a simple luminary viola, tap keep your yare or simple viola, a true lupio, or did that do? Which all I love you, leader, for Kujan, eh, Charo, Tabian answering, of your side, Dava, Dava, Bobby, Dava, and you want to roll today. The same account. I love you, too, Rabe. To let those on Bluetooth only, the Tabayan Pogu, the Kushia Louis, Kushia Louis de Mou, the Ganabio, and Kunoga Luda, when they made him a winner go on there. ก็ไม่ได้กูไม่ตีซิไอ้จ้องเตียนี่ไม่ลงได้ในหาตู้มาไม่ใช่ดิไอ้เราควรลีล่ะถ้าบิ่แม่คุณน่ะกันเตียกันเตียจ้ะคิดถึงลองชิมแล้วกูญานนี่ไปบอกมาเนาะอะไรจ้ะเอ้อกูว่าน่ะกูว่าจีนน่ะไปดำมาจีนน่ะไปอ่าสงกากว่าตัวญานกว่าบ่ฟิวกว่าไปรู้ละบ่ใช่บ่อูตัวเมียก็เปียนน่ะกูญานโหลน้องกูไม่ต้องน่ะหลอกไปกูอ่ะกูไปอภิปรายจ๋าเลยจันน่ะหลูเปียวบ่อูจีนน่ะไปดีกันดิ นุบิยาลุลุกเฮาสิจันน่ะจินน่ะอ่าๆๆเอ้าบิวเอ้าบ่จ๊ะไอ้หลอมบิวซะรออือดูรู้บ่อจ้องๆนี่จ้องเว้ยเนาะโหใจแต่ดูรอชื่อดาวเนาะจ๊ะดาเป็นตั้วเปลี่ยนกวยตั้วจ๋าล่ะไอ้อะหลุอะหลุชื่อตั้วเราดูเลยเว้ยอ่าโหโดเนี่ยหลุดาเงินเลี้ยหลุดาเงินเลี้ยซะ16เนี่ย16เนี่ยตาโหเนี่ยหลุดาหลุดาเอ้าดิธรรมะยงยောက်ดาเราเอ้อกูบ่ปล่อยแล้วธรรมะยงเนี่ยแหละเซ็นเนี่ยหลอกสิพี่ เซ็นเนี่ยหลอกสินี่แล้วดีมาซะแล้วดีมาไหวลูกกั๊กกูบ่ปรมาคุยมากูนี่หลุดออกบ่เนาะลาแล้วหลุดไปแล้วนอกไปจ้ะรอวาพิดาเนี่ยอาดีมาแล้วดูวาพิอ๋องซะรออูจ่อลงนี่เลยบ่าลากูแล้วดีมาหลุดน่ะซะว่าอะล่ะนี่เป็ดตัวอ่าด่าก็ดูมาดิสิเลยดีนามาดูมาเลยสิล่ะเวดูมาเลยลาไปดาเลยสิเลยกั๊กกูแล้วชะซาเลยซ้านนี่โหวะซาเลยสิเลยตึกดอกกะแก้มุรอบ่สิบ่าวอะหลุอ่าอีจันเนี่ยดอรอเนี่ยดูมาบ่มาบ่มีกูก็เลยชินอยู
nene tui kau liat kau senar ini ya. Ini sih itu seni muka itu. Ah, nama menyebut mana natau. Sangat laga kebiali ni amau am ni tajin magazema kebiali cawulusi bida sebelum orang head head aje le. Uma ni orang aje lah, ainam hubau. Tajib bulu bulu bawa kalau kalau nama tahu jual bawa dah le. Ada ada tak jual mah, hata utuli le kebiali le aje le. Kuna jige le jibo jibari dineti di sabi mian suya le luli aje le. Nama jis saya siari, siapa tu siari bawa, tiba bida le siwa le. Aiyah, amanya biaya sabi ya nenek lo buih lah. Pacin ni sebiji sih, yijin sih jauh tak mesti, pacin sih lama. Oh, okay. Jono tuh song jauh lu, gulu, sekarang biar ni ama, ama Juni ni apa lagi ni, no? Tapi untuk dia gua tiga mesti dia so, jono kono apa, jono minyu ama tiga bu mesti dia bau, jono ya jauh dia lu jono biar jenis apa ni, tapi lu ni ama bang kono piba, jadi cini dia pida ji. Alon, alon, alon. Saya cinta jen, kui cinta jen. Pisau jawab si, pungji lu atasi, atasi lu pungji jawab si. Kaji doma biar le, kimi jawab si lu. Jangan mita abu sedang lebar, kan ya.